ลวกลวกอะไรบ่ล่ะลีเปียเนาะตองลีกวยอ่ะละลาอยู่เปียบลาจิ๋วบลาจิ๋วดาเอ๊ะตะลงย้ายดาเบ้ย้ายพี่เปียดาบลาจิ๋วดีตองโอเคเปียตองมาหาเรามวยพี่เปียไอ้ตองอย่างว่ามาจ่อโอ้ถ้าไม่มีเนี่ยไม่ไปชอบตองมาเนาะฮะตองมาเอ้ยบ่ตองมาเนี่ยแหละตองอ่ะวันละเนี่ยเอาเปียเนาะดิเพื่อนดูแล้วเดี๋ยวก็เลยจีเรามาอมาซุงคือแต่ก่อนนี่เราแม้อตวินဝင်လို့ซี้บัวนี่ပြည့်อ่ะมาไอ้လုံးเนี่ยပြည့်อยู่ว่ะหลูอ่ะโอเคเนาะ2รอบแล้วทวินนี่ไม่ฉี่จ๋าอูเนาะพูชิก็ตาพี่ยอดิบกะกรีเนี่ยก็ทวินเนี่ยก็อเป็ดเนาะตะจะลงเลยซ่อทาไอ้ตัวยาปานเราไต่เป็ดนี่แหละครับเนาะตาคีก็พูชิก็ทวินนี่ไม่ใช่หรอกย้ายไหนกูครับโอเคครับกูกินซอยกระดาษไม้บล็อกก็ทวินนี่ไม่ใช่เนาะอิ่มไม่ปิ๊วครับเอ้ยเอาเมียได้ด้วยโอเคครับอะหลุขึ้นนี่ครับเนาะหัวกะกระมุทงก็บล็อกไม่จ่ออูครับมากะ5 2บาครับกูอีหมอเอ้ยโอเคครับมูราก็ไม่มูได้อูครับไม่กระด้านไหนล่ะครับဟုတ်တယ်ဗျကိုကျော်ဝိုင်းရရပါဘူးဗျเนาะအဲလေးနဲ့လောင်းသွားတာဗျကျွန်တော်ကဒီဘက်မှာတော့လက်ငင်းရှင်းပေးလိုက်တယ်ဗျအေးကျော်ပေးရတော့ဘုနေ့ကသားတော်ပွဲလေးပထမပွဲခင်မဲနဲ့ပွဲဟုတ်
လိုက်တော့ချာမယ အဓိကတော့ကစားသမားတွေဗျာနော်ထွင်နေလေးရှိဖို့လိုတယ်ဗျာထွင်နေမရှိလို့ကတော့ဘယ်ကစားသမားဘလော့ကောင်းကောင်းဗျာအဆင်မပြေဘူးဗျာနော်ဟောဒါမို့ရှင်ပစုံးမခင်မခိုင်းပါဘူးလေဟာအားကြောင့်ရှင်ပြေးပတ်တယ်နော်အကောင်အားထဲတယ်ဘောကအလေးရည်ရယ်ဟုတ်တယ်ဗျအကုန်ကတော့ကြီးခုံမခုံနိုင်ကြတာဗျဘိုးချေကတာကြီးရထွေးနေမရှိတာတိတာကြနော်ကြံတွေးမှာကဲထားပြီးတော့ကြံပြီးတော့ပုတ်တော့ထွေးနေမရှိတော့တိတာပါလေဗျနော်ကြံတွေးမှာပုတ်တဲ့ဘာကြော်လို့ဆိုရင်တော်တော်လေးကစားအားရကောင်းတယ်ဗျနော်ဒီဘက်ကအဖွဲကြံတွေးတွေလုံးကစားထားတော့ဒီလိုကြည့်ရတာတိတာရေလောင်မောင်းရတိတာယူမာကမပေးအောင်ပုဒ်တာပုဒ်တာဘောမကသေးအဲ့လိုလိုက်ပြီးရွှေ့ပြီးတော့ထိုးထည့်လာနိုင်တယ်လားကာကျော့ကိုကာကျော့လက်ရွှေ့ရယ်ကာရဲ့ကြီးရယ်သူကနော်ကြီးရပါဘူးတင်ဝက်ကတော့ရတယ်ဗျအဓိကထွန်းနေချိဖို့ပါပဲဗျနော်အသိဝင်ထွန်းနေချိတင်ဝက်ကတော့ကစားသမားတွေတရားတရားမစိမ့်ဘူးဗျလူလူဆော့တဲ့လူတွေကြီးပဲအဲ့ဒါဆိုရင်သားတော့အထောင်ထဲနဲ့ရိုက်နိုင်တယ်ဖြိုးလေးအထောင်ထဲနဲ့ရိုက်နိုင်တယ်ဥချက်အထောင်ထဲနဲ့ရိုက်နိုင်တယ်ဗျနော်ဟုတ်တယ်ဗျမင်းသူရှိတယ်ဗျမင်းသူမကစားတော့တာဗျနော်မင်းသူလည်းအလုံးအားလာလည်းမကစားနိုင်တာဗျဒီမှာပေးပါဗျဟုတ်တယ်ဗျအကြီးလို့မကောင်းဆိုတာဒါထွန်းနေယူနေတာဗျနော်ထွန်းနေယူနေတာဗျနော်ဟိုလိုမျိုးကြေးဝဲချိန်နေဆော့နေရတော့ပုံဗျနော်ဖုတ်စကောတာကြီးရောထွန်းနေယူနေတာဗျမလေးဟုတ်ကဲ့ပါဗျအဲ့ဒါကြောင့်လဲထွင်းနေုံနာနာလေးလုံနေရဗျနော我都沒憋喏我知道沒憋的我就要沒拉吧喏帝威勒沒去喏我們把這個雷拉音的掃撇了喏我去勒沒變的了吧喏我就存你的藥了雷坤勒說我們的戰隊要掃的虧沒喇雷坤當虧沒吧喇အလောက်အလောက်ကဒိုးလေးရိုက်နေတယ်နော်ဘိုင်အောင်ပါဘောမကစားတာကြတော့ဂျိုးနှစ်ဘွဲလောက်ကြီးကစားရတာကြာလည်းမရဘူးကြာလည်းမရနိုင်ပါဘူးရိုက်နိုင်ဘူးလို့
တိရဲ့ဆေးမင်းပါဒီတန်းကြီးရရရအတူတူပါပဲဗျကိုသူလေးအချုံများတော့ဦးကျော်ရဲ့ကျွန်တော်ရဲ့ဒိုလေးရဲ့အချုံများဆုံးပဲဗျโอเคပါဗျအမြဲအပင်းနေတယ်โอเคပါဗျเนาะခွဲပြီးခိုင်းထားပါဗျာโอ้ยเลียบาดเนาะดีใต้นี่มาได้มาเซฟออเปียเนาะดีดูเนี่ยดีดูเซฟအောင်တည်တော့အတောင်တည်တော့ဩအတောင်ကြတော့ဥကင်တည်တယ်ဗျာဈာဆက်ဟလားဈာဆက်ကတော့တော်တော်ကောင်းတယ်တည်တယ်ဒီပါတည်ပါတယ်ဗျာနော်ဟုတ်ပါဘူးဒါအဲ့ဒီတော့ဒီဘူးဘောဟုတ်တယ်ဗျပြီးခဲ့တဲ့နှစ်ပွဲကတော့ဒီဘောကတက္ကီကိုနှစ်ပွဲလုံးနိုင်ထားတယ်ဗျနော်အဲ့ပွဲတွေကတော့ပြန်ဖြစ်မှာပါဗျနော်ဟုတ်တယ်ဗျအနောက်ကြံတွေကတော့ကျွန်တော်တို့တော်တော်ပါတယ်ဗျနော်လောက်ရှိမလောက်ပဲဆိုတော့များတယ်ဗျတို့လည်းမင်းပါတဲ့ရဲဘူးကရိုက်ရှင်ရိုက်တယ်မရိုက်ရှင်မရိုက်ဘူးကလေးနဲ့ပါလာအဲ့ဒါတော့မလွယ်တော့ဘူးဗျာနော်
လက်ရှိဘာကျော်တို့ပုံချိုင်းတို့တော်တော်လေးကောင်းတယ်ဗျပုချင်းလည်းလူပြည့်လောက်ဆိုတော့ရလောက်တယ်ဗျနော်ကိုချစ်တဲ့လူပြည့်ရင်တော့ရပါလိမ့်မယ်เนาะ3 4ဟာဆော့တာဟိုလိုဒီဘွဲကဝင်ရမှာတပြန်3ပြန်ရှိသွားပြီဟောမျိုးထွန်ချမ်းမျိုးလိုပဲတခါကြီးဆော့နေရမှာလေတိုက်နေရကွာဘတ်ထက်ကနေထိုးတယ်ကွာဟုတ်ကဲ့ပန်းအောင်လေးတော့ကြည့်ရိုက်ပါဦးဟိုတော့ပါသွားတာအားကြိုးအပြင်းထွက်မလို့လေပဲရိုက်ကွာလေတဲ့ပဲရိုက်နေရတယ်ဖိုးချစ်ထွန်းနေပြည့်လူပြည့်ရဲဆိုရင်တော့ရပါပဲဗျာနော်အဲ့ဒီလူစင်ရတော့ဓမ္မရဲကျန်တော့တဲပြီးတော့အဆင်ပြေပါတယ်ဗျာနော်ကျွန်တော်တို့ project 20ပြည့်မှရမှာဗျာနော် project 20ပြည့်ရင်တော့အဲ့ပွဲတွေတဲဖို့ရှိပါတယ်ဗျာနော်ကောင်းပါဘောမကောင်းပါဒီတိုင်းနေရမင်းဟမ်ငါညံ့တယ်ဒီတော့မှာဆွဲရောက်ပါလားလက်တွေ့နံပါတ်ကြာပြီကွင်းတာတယ်ကြာပြီအဲ့တော့လေတောင်တိုက်ပြီးနေသေးတယ်ဟုတ်တော့မလားဟုတ်တယ်ဗျနော်လက်ချီကတော့လူဘောအကာတော့ကောင်းပါလေဟုတ်တယ်နော်တာကြီးကအကာကြတော့နည်းနည်းလေးညံ့တယ်နော်အကာပါတာကြီးကညံ့တော့မကောင်းတော့ဘူးဗျဒါတော့အဲ့လိုအဲ့လိုသားပါအဲ့လိုလေးတော့ရိုက်အောင်ပါဗျနော်အောင်စင်ဦးမဆော့ပါဘူးဗျနော်အောင်လည်းမဆော့ပါဘူးအောင်စင်လုံးမအားလို့ဗျကြာပြီဒီလည်းပဲထိုးတာလီးပါအလေလုံးမှန်းမဲဘေးထွက်မှာနောက်စီလန့်လို့ရတယ်ဘယ်ပါရအောင်ရအဲကလူချင်းလို့ယူတာဒီကကွင်းမဲ့ကွင်းတော်ယူရအေးဟာရဲတာကောင်းဦးကွင်းတော်ယူတယ်လို့ကွင်းတော်ယူတယ်အမကတာတီးလဲပဲဗျတော့ပိုင်းသားမပါဘူးပြတော့မလာပါဘူးပြပုံချိုင်းတော့ဘူးနောက်ကမရဘူးလူကြီးတဲကြီးယူအဲ့ပဲလာပါဘေးတွေပဲလာပါဟောဘူးကမသွားတော့ဘူးတန်းတော်တော်တော့ဘေးရပဲထွက်ပါဦးထွင်နေရှိတော့ရပါတယ်ဗျာနော်ထွင်နေရှိတော့ရပါတယ်ဟောမဟုတ်ဘူးပါဘူးဒီကဒီဘော၃၄၄၅တွေပေးဆော့တာပါဗျာနော်ဒါကြီးထွင်နေမိတဲ့အချိန်တော့အဲ့ဒါကမပေါ့ဘူး။ဘောဒီကွင်းမတော့ဘူး။ကြာပြီ။ပြေးလာ။အဲ့တဲသွားမှာ။ကိုနည်းနည်းတော့သုံးမရ။ကြာပြီ။နောက်စီးကိုကြောင်းတော့အာကွက်ဒီတော့လေးရတာပါ။ဟုတ်ပြောကြ။
ာဒီအော်သွားပြီဗျဟုတ်တယ်ဗျတာကီလည်းမကျွတ်ဘူးဗျနော်ဟုတ်ပြောကြပြီမတရားမဲ့လုံးပါတောင်ကြီးချမ်းမပေးတာညံ့ကွာအလုံးကြွတာဟိုဒီตาလေးဖြစ်သွားပြီနော်မြန်မာပိုင်းသားကျတော့သူကနောက်ဖန်းတော့ပဲနောက်ဖန်းတော့မှတကယ်ပွဲကြီးတွေကြာရင်တော့သိအဆင်မပြေဘူးဗျာနော်သူကအလေတန်းတော့ဟောက်တန်းနေရာဆိုတော့အသာလို့ရတယ်ဗျာနော်ပွဲကြီးတန်းနေကြတော့မြန်မာပိုင်းသားတို့ကမတိုးသေးပါဘူးဗျာတုတ်ကြလေတော့အမြင့်တင်တုတ်ကြလေတော့1 bro ดิอ่ะเดี๋ยวหาเสียไม่รู้อยากให้มันโหว่า1 bro ดิอ่ะบ่มาหมดไม่เอาหละเห็นตัวเดียวมาครับเว้ยเฮ้ยไอ้ชิดเนี่ยงาน้องบ่ดูน้องไม่ลาอู้อ้าวน้องไม่รู้จักဟုတ်တယ်ဗျမောင်ငယ်တို့ကအင်းနေရဆိုတော့ဗျနော်အင်းထဲမှာကျွန်တော်ခြေဖွေးရတိတ်မဖြစ်ပြိုင်ပွဲတွေပဲအများဆုံးဖြစ်တယ်ဗျနော်ခြေဖွေးရကျွန်တော်နေပြီးတော့ကြောက်စဲအိုက်ပဲတွေပဲအများဆုံးဖြစ်တာဗျနော်ဂျန်ဂိုအဲမှာပဲခြေဖွေးတွေအများဆုံးဖြစ်တာဗျနော်အင်းထဲမှာကျွန်တော်ပြိုင်ပွဲအများဆုံးဖြစ်တယ်ဗျနော်ပြိုင်ပွဲပဲဖြစ်တာတို့ဒီဘက်ဆင်းလာရင်တော့ခြေဖွေးတွေကစားရမှာဗျနော်အဆွဲမှာဆွဲမှာဆွဲမှာအာတော့ဒီကဲတယ်လားကြည့်လို့ဟောမြင့်တယ်ပြုတ်ကြပြီဘယ်လိုဘောပေါ်မြင့်တယ်ဆိုတာအဲအဲ့လိုမျိုးလည်းမဟုတ်ပါဘူးဗျာနော်เออกระดามามาอืมจ่าจริงๆเนาะเนาะเนเน่จ่าตัวละครับถุนนี่เป็ดตาเล็กๆป่าเลยครับพอที่อ้อเปียตาอีเนี่ยตาတော့ยังไม่ไล่ป่าเลยไม่ได้ป่าวเปียเนาะကြာပါရီယောပဲပါရီယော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 ပါတယ်ဗျာ။ဒါနဲ့အဲညချလိုက်ရတယ်။ကျောင်းရပိတ်လိုက်ပါ။ဟုတ်တယ်ဗျာ။နော်ဆွေနေမရှိတော့တည်တာပါလေဗျာ။သာတိအော်ဗျာအမကတော့။အခုလိုဖိုးချီလိုထွေနေရှိရင်တော့ဒီသုံးလေးရကြတော့ဘလို့မှမမြတာပါဘူးဗျာနော်။ဒါထွေနေမရှိတော့စားပေးရမယ်။
ูอ่ะยังอู้มาเนาะไม่รู้จะทําไงဟုတ်တယ်ဗျာ။နော်ဒါပေမဲ့လည်းဖူချင်းနဲ့စင်းရောတော့ဖူချစ်ကစော့ခြင်းပါလေတဲ့ရပ်ပိတ်ရိုက်ကောင်။ဟာပြီးပါပြီ။အဲ့ပွဲလေးတော့ကျွန်တော်စက်နေပါတယ်ဗျာနော်။ဖူချစ်ရိုက်ကစင်းရိုက်ကစက်နေပါတယ်ဗျာနော်။စင်းဘက်ကโอเคဆိုရင်တော့ဒီဘက်ကโอเคပါတယ်ဗျာ။ကျွန်တော်တို့ဖူချင်းနဲ့နေပြီးတော့ဖွဲ့နေ။ဟိုဘက်ကတော့စင်းကြီးနဲ့ရန်ကုန်ဖွဲ့နေပုံဗျာ။ဟေ့ဗျာ၊နိုင်လို့နိုင်သွားတော့ဗျာနော်။ဟုတ်တယ်ဗျာ၊နိုင်ကြတာတော်တော်လေးကြာပြီနော်။ဒါဒီပွဲမှာလည်းဒါဒီပွဲမှာတိုင်ခင်းနေရဗျာနော်။နည်းနည်းစိတ်ဖြီးစီမှုလေးလည်းရှိတယ်ဗျာနော်။သူ့မှာလည်းအဲ့ဒါလည်းအကြောင်းအရာလေးနည်းနည်းရှိတော့ပါဗျာနော်။ဒီပွဲလာဆုံးလို့ကြားတယ်။ဒီပွဲတိတော့ဆက်မယ်ဗျာ။ကျွန်တော်ပွဲရကျွန်တော်ဘုရားစုနေတော့မလို့ဗျာနော်။ခြိတာလေးတွေပေါင်းနေရောင်းချပြီးမှကျွန်တော်ပွဲတည်မယ်ဗျာ။ဟိုသေးနိုင်ဝင်ရေကျွန်တော်ပွဲရကျတော့ကျွန်တော်နေပါပတ်သက်နေစုလိုက်ပါဦးမယ်ဗျာနော်ခြိတာလေးတွေလည်းပေါင်းတဲ့ဟာလည်းပေါင်းမယ်ရောင်းမယ်ဟာရောင်းမယ်တော့နော်ပေါင်းတဲ့ရောင်းချပြီးတော့မှကျွန်တော်နဲ့ဦးကျော်နဲ့ဒိုလေးနဲ့ပွဲဝင်တာနဲ့ဒေပွဲတွေဆက်မယ်ဗျာနော်လောသေးတော့မဆက်နိုင်သေးဘူးဗျာနော်ခုချိန်ကျိုးစင်ယူမလွယ်ဘူးတဲ့ဟုတ်ကဲ့ပါဗျာနော်တကယ်လို့ဘက်ကစင်ယူဘက်ကတဲ့မယ်ဆိုရင်တော့ကျွန်တော်တို့ coach ဘက်ကဆော့မှာပါဗျာနော် coach ကဆော့ပေးမှာပါ coach ကစင်ရတာဆော့မယ်ဆိုရင်တော့ coach ကဆော့မှာပါဗျာနော်ထွေရင်မရှိတဲ့ဆော့မယ်ဗျာနော်ဒါပေမဲ့တပတ်လောက်တော့ခွာမှာပါဗျာနော်ဒါပဲတော့ခွာပြီးတော့စင်ကြီးကိုဖိုးချစ်ကဆော့ပေးပါဗျာ။ဖြည်းဖြည်းလှုပ်တဲ့ဒါပဲဗျာခီးရနော်။မြန်မြန်လှုပ်တဲ့ဒါပဲဗျာနော်။ခီးဆိုတဲ့တိုင်းကိုခီးနေဗျာ။ဒါဒီနေ့သုံးပွဲမြောက်ဆော့တာတော်တော်မောနေပါဗျာသူလည်း။ဘာပြောပြောထွန်းလေးလေးရတော့အဆင်ပြေပါဗျာနော်။ချုံးနိုင်တာကတော့ဒီပွဲတွေကဘာမှမဟုတ်ဗျာနော်။ထွန်းလေးရဆော့တာဗျာနော်။ချုံးနိုင်ကဘာမှမဟုတ်ပါဘူးဗျာ။အဓိကထွန်းလေးရဖို့နော်ဖိုးချစ်ကတော့ဒီမှာကျွန်တော်စင်ကြီးကိုရပ်ပိတ်ရိုက်ကဆော့ကျင်တယ်ဗျာနော်။သုံးလူဖြည်းဖြည်းလေးလူဖြည်းဖြည်းပတ်လေးနဲ့ကဲမောင်ဘူးချစ်လေးပါအဲ့ဒီကတိုင်းပါပိတ်တယ်ကြီးမင်္ဂလာပါအဲ့ပြန်တဲ့ပြန်ပြီးဖိုးချစ်တမောင်းနဲ့ရိုက်မယ်ရိုက်နေနေလားရိုက်နေပါလားဘာတော့ဥပပြေးကြည့်လားဖိုးချစ်တမောင်းနဲ့ရိုက်မယ်တဲ့ဝမ်ဘရော့ဝမ်ဘရော့လားဝမ်ဘရော့လားဟာဒီကိုကြည့်ပါဦးအဓိကအဲ့ဒါပဲသာသမာအသက်လားဟို first အမောဆိုတာရှိတယ်သာသမာကြီးပါလေအဲ့ပထမအမောလေးထွက်သွားပြီဆိုတော့နောက်ဘွဲ့ကြရင်ဆော့နိုင်တယ်ကူကြတော့ဆော့တယ်ကုလားပွဲကြောင်မင်းမဆော့နိုင်မဟုတ်ဘူးဆော့လေးနေတာလေးနေတာတွေးလေးနေတာတွေးလည်းမဟုတ်ဘူးလို့ကာကူလည်းပါလိမ့်မယ်ဟောလာပြေပြောမင်းကြည့်ရတာမင်းကြည့်ရတယ်ပြီးရောလေငါဒီမှာပြေးနေတာပါပဲဒီဒါပဲဖူချစ်ကမိမမရပါဘူးဗျာနော်ဖူချစ်မိမမရသေးပါဖူချစ်ကလူပြိုပါဗျာနော်ဖူချစ်ကအသက်ငယ်ပဲရှိပါသေးတယ်နော်ဖူချစ်တက်က21ပဲရှိသေးတယ်ဗျာဖူချစ်တက်21ပဲရှိပါသေးတယ်နော်ဒီပွဲကတော့ကျွန်တော်လိုက်မချတော့ဗျာတစ်ခါလည်းလွှဲတော့မယ်ဗျာနော်ဝမ်ဘရော့ဖူချစ်တမောင်းနဲ့ဗျာဟဲ့ရှုံးမလေးရှုံးမလေးဟုတ်တယ်ရှုံးမလေးယူရှုံးမလေးယူရှုံးမလေးယူဟိုဘက်ပေးတာရှုံးမလေးခုနကတော့မကြောက်ကြောက်သူတို့ပေးထားတာဟုတ်လားပြီးရခုတော့မင်းတို့သဘောမင်းတို့သဘောတော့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 တလူလာဝမ်းလာဝမ်းဘုရတမပြီးတာဟောကွင်းတာလို့ဟာပေါလို့ဟုတ်မယ်ဒါတော့ဘယ်လိုမထိုးနေလို့ကောင်းပြောထိုးဟောတော့ငါသာကြာဖူးချစ်တမောင်းမရိုက်ပါဗျာနော်ဒါကြီးမရပါဘူးဗျာပြန်တက်ဒါကြီးပြန်စားပါဗျာဟုတ်တယ်ဗျဖိုးချစ်တမောင်းလေးဗျနော်ဖိုးချစ်ကလည်းဝေးပူသွားပါဗျနော်။ဘာနေထွနေရအောင်တော့ဆော့ရမှာပဲကိုကြီးမောင်ရေဒီလိုမှမဆော့ရင်လည်းဒီကစားမိုင်းထွနေမရဘူးဗျ။အဲညီညီအခုကလည်းပွဲကကောင်းနေတော့မဟုတ်ဗျနော်ဒီကစားမိုင်းကတော့ထွနေရအောင်ဆိုပြီးတော့ကျွန်တော်တို့ဆော့ခိုင်းတာဗျနော်။ဒါကြီးဖိုးချစ်ကသားတော်ဆော့လို့ထွနေရအောင်တန်းတော့ဟိုဘက်ကခံဆော့ပြီးမယ်ဆိုတော့အဆင်ပြေတယ်ဗျ။
ဟုတ်ပါတယ်လို့အပြေးလေးရောက်တယ်ဒါမင်းတို့ဒီနေ့ဒီနေ့ရှိတယ်မင်းတို့ဟုတ်တယ်ကိုကြီးမောင်ရေးအဲ့လိုမှမလောရင်ကျွန်တော်တို့လည်းအသိအစင်ပြေဘူးဗျာနော်သူတို့လည်းကျွန်တော်ခန်းခန်းပြောရဗျာနော်အဲချော့တစ်ခါငေါက်တက်လေးပေါ့ဗျာကိုချစ်ကိုကြိုက်တယ်ဗျာဟုတ်တယ်ဗျာနော်ကိုချစ်ကဝိတ်တက်လေခုံနိုင်နေဗျာနော်သူကသူတချို့သူဝိတ်တက်သွားတာနဲ့ခုံအားယော့တာနေခုံအားမယော့ဘူးဗျာနော်တွင်နေတာမရှိတာတခုပဲတွင်နေမချူးတာလေသူပွဲတွေကဆက်နေတော့ဗျာနော်ဆက်နေတော့မို့ဒီလည်းလုံးတော့တာကြီးကမကြွရှင်ဘူးဗျာနေလို့ဟုတ်ပါဟုတ်ပါလေကိုကြီးမေးကစားသမားတွေကိုကစားသမားတွေတွေပြောလို့ရတယ်ဗျာနော်ဖြစ်လာပြီဆိုတော့ကိုကစားသမားဘာပဲကိုလောင်းကြတာဗျာနော်လိုင်းမောကလူရအဆောက်အဲ့တော့ဒီကစားသမားတွေတော့ဒီလိုမှမောင်းမပေးရင်လည်းအဆင်မပြေဘူးဗျရင်ရှုံးမှာတော့နော်ကွဲတဲမှာကောက်ပုံပဲဆိုရင်ဘလို့မှအဆင်မပြေနိုင်ဘူးဗျာအဲ့ဖိုးချစ်နဲ့ဖိုးညာညာတော့ဖိုးချစ်ကမြင့်နေဗျာနော်ဖိုးချစ်ကိုဖိုးညာကတ်မရသေးပါဘူးဗျာနော်ဟုတ်တယ်တော့တပါရောဘွာရောလက်ရှိရိုင်းမောင်းကာအောင်အကာအားပါဘုညာဖိုးချစ်ကတ်မရသေးဘူးဗျာနော်ဖိုးချစ်ကအကျွဲလောက်နဲ့ညီတယ်ဗျတကယ်ဒီလူတွေဇီ3-4ရကြတော့တကယ်တမ်းဖိုးချစ်တို့ထွင်နေရှိတယ်တာကြီးတို့ထွင်နေရှိတယ်တော့ဘလို့မှမမြားတဲ့အတန်းပါဗျာနော်တူဘူးတော့လည်းမရပါဘူးဗျာဟုတ်တော့ပြန်သားလည်းအမြင့်နေပါနော်တာကြီးတမောင်းနေရတယ်ဖိုးချစ်တမောင်းနေရတယ်ဗျာနော်ဘာလို့ပြန်သားကြတော့လဲတာကြီးမဟုတ်လဲဖိုးချစ်ကပြန်သားမှာဗျာစီးင်းနဲ့ဖိုးချစ်ကဖြစ်မှာပါဗျာနော်စီးင်းဘက်ကဆော့မှာဆိုဖိုးချစ်ဘက်ကဆော့မှာပါဗျာဖိုးချစ်လေးလူဘောသုံးနဲ့ရထိုးကြည့်ကောင်းမယ်နော်ကိုကြီးဟုတ်ကဲ့ပါဗျာအဲ့ဒါမောင်းဖွင့်သွင်းတော့ဆော့ပါမယ်ဗျာနော်ဘောဖိုးချစ်ကို3-4မောင်းခွင့်ပေးနေတော့ဆော့ပဲဗျာနော်ဓာတ်ကကြတော့လေဖိုးချစ်ကနေမှသေးတယ်ဗျာနော်ဖိုးချစ်ကဓာတ်ကတာကြီးကို3-4တော့မဆော့ရဲသေးပါဘူးဗျာနော်အဲကြတော့တာကြီးကိုနိုင်ထားတဲ့သူဘောဆိုရင်ဓာတ်ကကြတော့ဖိုးချစ်နေမှာဗျာနော်3-4ဖွင့်ဆိုရင်တော့ဖိုးချစ်ဘက်ကဆော့မှာပါဗျာနော်စားပြီးရထိုးမောင်းဖွင့်ဆိုရင်တော့ဖိုးချစ်ဘက်ကဆော့မှာဗျာနော်မောင်းဖွင့်အကာဖွင့်ဘောဆယ်ညံ့နေဘောဆယ်ညံ့နေမတက်ဘူးဒီလက်ရိုက်တွေကိုတိုက်ကခနဲ့မိုးတော့မရှိတော့ဘူးအေးမိုးတယ်မင်းတမောင်းနဲ့ဆော့ရတာမိုးလဲချက်မို့လားဘုရားတော့မြည်မဲလို့ပြောကြတာသူကဝိတ်တက်တာတက်တာဟုတ်ကဲ့မှာဒီကထွန်းနေမရှိဘူးဖိုးချစ်ကတော့နောက်တစ်ပတ်လောက်နေလူဘောနဲ့တီးတော့မှာတဲ့နော်သုံးလေးဖွင့်လာလားဘောကလူကြီးဘောကလူကြီးသေးဖို့မှတော့ကလူကြီးအောင်အေးပြီးရောနော်လူဘောလေးလူပြနော်ဘတော်ကလူကြီးဖိုးချစ်ကကျွန်တော်ရဲ့ဥကျော်ရဲ့ဒိုလေးရဲ့ဗျနော်ဘွားရဲ့လူရတယ်တကယ်လည်းဟုတ်လားဟောဒီမလောက်တာလေစားပြီးကြည့်ရကွာရိုးတာပြောင်းလှုပ်မိပါတဲ့ဒီဘွယ်ဟုတ်ခဲ့ပါဗျာနော်ကျွန်တော်လည်းမှာတွင်ရတဲ့အနေထားကိုကြည့်ပါဗျာနော်လက်တွေလည်းညောင်းလာပြီဗျာတုံလည်းတုံးနေပြီဗျာနော်နည်းနည်းနေညိုလို့လားမသိဘူးအာကောင်းတော့ဒါဆိုတော့ဖိုးချင်းဆိုတော့အတိုင်းဆက်ပါလေ။နိုင်ငံမှာကြောက်လို့ရှိတယ်။တဲ့မှာမဟုတ်လား။
ကောင်းတယ်ဥဒ္ဒါကောင်းတယ်မထိုးနိုင်သေးဘူးပြည်စုံပွဲတည်ရမှာဆိုပြည်စုံတော့ပွဲတည်ခြင်းတော့ဘယ်လိုတည်ရမလို့ကျွန်တော်လည်းပြောတတ်ဘူးပဲเนาะကရာသမားကိုရံကမစော့တော့ပွဲတည်လို့အဆင်မပြေဘူးကနော်ကရာသမားကိုရံကစော့ခြင်းလည်းဆိုရင်တော့ပွဲတည်ပြီးပါဆိုကျွန်တော်ကတည်ပြီးလို့ရတယ်ရတာရိုက်တာလက်အားလေးတွေပေါ့အားနည်းနည်းထည့်ရိုက်ကျင်သားပါတော့လို့ဟုတ်ကဲ့ပါဗျအောင်သူကမဆော့တော့ဘူးဗျနော်ဒီတိုင်းအပျော်ပဲဆော့တော့ရပြန်နော်အောင်သူကအပျော်ပဲဆော့တော့ဗျနော်လိုမျိုးခြေပွဲကြီးတိတ်မဆော့တော့ဘူးဗျနော်ဒီလည်းအလုံးမအားတာဗျနော်ကျွန်တော်ကနားလဲပါတယ်ဗျကစားသမားတွေမှာလည်းသူတို့လှုပ်လေသူတို့ရှိပါတယ်ဗျအော်နေကောင်းတယ်အဲ့လိုပြန်ဆန်းတယ်အမအပျော်ကြီးဗျာနော်စားကြီးတော်ကြီးပဲအပျော်ကြီးဆော့တာဗျာနော်ထွေနေရောက်လို့နှစ်ဖက်ဘုပ္ပကကစားသမားတွေကတန်းတို့အောင်တော့ခံဆော့ပေးတာဗျာနော်ဒီလူတွေခံဆော့တဲ့ဆိုရယ်အာနဲတဲ့အာမဟုတ်ဗျာနော切地中拜不久吧哇哈哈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 哈စင်ကြီးနဲ့လူဘောတည်ကြည့်ရမှာအဖွင့်ဟုတ်ကဲ့ပါဗျာနော်ကျတော့စင်ကြီးကပြေးပါဗျာနော်လူဘောဆိုရင်ဘိုက်ဆေးမဲအမဖေးချန်နယ်ထိန်းတော်ကိုကြီးကြီးရတယ်အဲ့တော့ထောင်ရိုက်မြောက်သားတော့ထောင်လာရိုက်မြောက်ဖြစ်နေအမတ်ဆဲပင်းစစ်ပြည့်ချစ်သားတော်တဲ့ငါဆိုရင်ဟိုဘက်ကလေကိုင်းတော်နေရဟုတ်ပါတယ်ဗျာနော်ဟာအထွေနေမရှိလို့ဆော့ပေးတာဗျာနော်အကြီးတို့ဖူချစ်တို့ထွေနေမရှိလို့ဟိုဘက်ကလေရလဲထွေနေရအောင်ဆိုပြီးတော့ဆော့ပေးတာဗျာနော်အပြော်ဆော့တာပါဗျာနော်ဒီမျိုးကြေးကြီးတွေအများကြီးမပါပါဘူးဗျာเออตาโตกาไคเนี่ยแหละตากี้เนี่ยโพชิก็มากาเว้ยเนี่ยဟုတ်တယ်ဟုတ်တယ်မန်းနဲ့မကာထားနဲ့တော့ဘလို့ဆယ်လို့ရမှာတော့ဟုတ်တယ်ဘလို့ရောဘလို့ရောလေးတို့ကဟုတ်တယ်ဘလို့ရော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 အဲ
ပြောလို့တော့မရဘူးဗျာနော်အဲ့လိုတွဲနေတယ်ဖြစ်နေဖြစ်မှာဗျာပြိုလေးဥကျော်တဲ့သားတော်ဟောမောင်ရိုက်က ARV ကွင်းမှာသုံးလေးပြဆော့ကြပါတယ်စပိရတူသားတော်ဟာသုံးလေးဆင့်ဖို့ဗျာနော်သားတော်နဲ့သားသားတော်ကိုစပိကိုစုံလာတာโอเคပါဗျာအခြေကောင်းခြင်းသားတော်သုံးလူဆက်လိုက်ပါဗျာနော်ကျွန်တော်တားတော့အတန်တားတော့တုံးလေးပြရမယ်အတန်မဟုတ်ဘူးဗျာနော်အဲ့ဒါကြောင့်မလို့စားတော့လေဟာသွားတော့မှာစားတိတ်တို့ထားလိုက်လဲကျွန်တော်ကလေးရအောင်ဟင်တော့တော့လိုက်ဟုတ်တယ်နော်တားတော့တုံးလေးသွားဆက်ပုံမြေလကိုက်သွားပါဗျာဟောကယူကြသွားသေးတယ်လက်ရိုက်တရားစားနှစ်ယောက်လုံးပြက်နေတာဟဲ့လားသူနေမရှိတော့လေဘလုံးလဲဝေးတော့ဟုတ်တယ်ကိုလေးအဲဒီတော်တော်ပြက်နေရပြအဲ့ဒါကြောင့်မလို့အမအိမ်တိုင်းဖြစ်သွားပြီမနိုင်ဩသွားပါပြီနော်ဘုရားတကယ်ကြီးတကယ်ပေးကြီးတာပေးကြီးတယ်ဆိုတော့ဘုရားတကယ်ပေးတယ်အဲ့တော့ခုငါနားတော့ပါဘူးเนี่ยเปี่ยวนี่เฮ้ยโหดดิเปียเนาะปวยนี่ไม่เตะได้หรอกเปียชื่อไปเปียเนาะโหก็เลยว่าดิไอ้ยกเลยนะเนาะဟုတ်တယ်ဗျာနော်အချင်းချင်းတော့ဒီဘောနဲ့ရိုက်လို့ရပါတယ်ဗျာနော်โอเคကိုကျော်ကြီးဒီတော့မပြင်မအောင်ဗျာနော်လက်ကလေးညောင်းတာတခုပဲဗျာလက်နဲ့ကင်လွှင့်ရတယ်ဟာကြောင့်ဂုံးဖမ်းလိုက်တာမဟုတ်ရင်ကုန်နဲ့ပိုက်ဖမ်းလိုက်ပြီးရောမ
哎，好不？哎，打到玻璃包包里这个。好，别再干了，别给我尿屁。好，好，来，好不？有点，好，不丢尿屁来没有？好，不丢尿屁来没有？好，好，给别，好。过年呢，来嘛，那吃着，烧着着，热闹吧，热闹。过年呢，米也热闹。那里不，过年不过着，那里闹，那里着，面不一样热闹，闹着面不一样热闹。米都没吃油片哦，这老板那老家子了，喏。啊，不吃肉，大鸡肉，老老村里没吃肉，少开那块子，喏。哎，江浦村那湖北个比老的边，喏。哎，江浦那湖北个比老的边。江浦那毛边，喏，沙皮野兔少爷的边，喏。沙皮野兔那毛鸡少爷吧的边。啊，不吃大鸡那毛的，不干萝卜一卷那毛，哎，为了搞那搞么子喏，我不干烧烟了，为了点么子喏。毛那毛没不要票。เราป่วยได้ดีใส่เราไปกระดาษมาดีใส่เช่นเราเสพแบบเนาะที่พวกเราจะเอากระดาษมาเราดีมากคุยได้มาชี้ได้ดีก็รู้มั้ยแบบเนาะที่กระดาษมาเราจะโซ่เช่นเราโซ่เนาะจะเอาชิ้นจะพงเสพใส่ลูกยาแบบเนาะจะเอาพงเนี่ยแบบยาเราจะเอาปีมาเตียนหายแบบเนาะตาขี้บริวชิ้นแบบปีมาพงเนี่ยเตียนหายแบบเนาะตาขี้ตาตัวพุชวารีรุ่นเนี่ยป่วยใส่เช่นเนาะพงเสพลูกยาแบบเนาะมาการเล็บันตัดทีเดียวตัวเอตัดทีพี่ตัวไอ้เดียวเนาะลากให้มาเดียวเนาะผู้ชี้ชะกัดเดินยังไงลากให้มาผู้สื่อเนี่ยจะจันทร์วินหาในวันนี้เนาะจันทร์วินเราจะนั่งรถดีไปมาไปพิจารณาเดี๋ยววินเราตัวเองไปพิจารณาเนาะเฮ้ยเดี๋ยว
对。哦，你这样都没瞄边，喏，这样都人家到这边坐了边，喏，把亲戚们喏，村里幺喏，大家都不知道村里幺坐边边，喏，这边个里幺个，啊，这个呢，大家都不知道村里谁在村里，这边个里幺个，不罗嘛坐那边，喏，没耽误边，喏。不去搞，大家要村里没事，不罗坐边边。搞到半堆了。喂，哎，大家都不知道哪吒吧？那说白了，这个李亚国的节奏变了，那不老年，这个出的啊，给过去过来的苗人那边这边喏，还过来没讲给他们讲喏，老在那村里的老欧们讲喏，你要往村里老欧们去点这个，老没家宝边喏，这边老没家宝边喏，另外老村家宝边喏，另外老村的家宝边，啊，给要过去过喏，过来的少么边，经过的七八边喏，我一到桥三边边边喏，三边边，给他的几多羊了，羊我买的几块，几块了没边喏，边块都没有。这边养的边喏，然后边不养到就那里有鸡，混嘛边喏，里有鸡混。对了，对的。对，这屋没到地方，咱那边屋不得要嘛，村里里都包。